ရန်ကုန်မြို့တွင်မြို့နယ်ဖြစ်ကျော်သွားလာခွင့်တွေကိုကြမ်းမိုက်ကိစ္စနဲ့တချို့ကိစ္စတွေကလွဲလို့ကန့်သက်ထားတာပါဒါနဲ့ပတ်သက်လို့စီကံဖောက်ပြတ်တာတွေရှိမရှိပြည်သူတွေအနေနဲ့လိုက်နာမှုအခြေအနေတွေကိုသတင်းရယူနေသတင်းတော့ထုတ်ဝေအောင်ကိုမေးမြန်းကြည့်တော့မှာပါအခုထုတ်ဝေအောင်တို့နေတဲ့လိုင်မြို့နယ်ထဲမှာမြို့နယ်ဖြစ်ကျော်သွားလာခွင့်နဲ့ပတ်သက်လို့ပေါ့နော်သက်ဆိုင်ရာအုပ်ချုပ်ရေးပိုင်းကဘာတွေဆောင်ရွက်နေတာမျိုးရှိလဲရှင့်โอเคဟိုတက်ဆိုင်ရာဒီမြို့နယ်အုပ်ချုပ်ရေးဘိုင်းတွေကတော့တို့ဒီမြို့နယ်ဖြတ်ကျော်ခွင့်နဲ့ပတ်သက်လို့တို့စီစစ်ဆောင်ရွက်တာတွေကိုဆောင်ရွက်နေတယ်ပေါ့နော်ဒီအကြီးကြတော့တို့အနေနဲ့မှအားသေးလို့ဆိုပြီးတော့တို့ပြန်ဖြေထားတာမရှိပါဘူးဘာလို့ဆောင်ရွက်နေလဲဆိုတာပေါ့နော်ဟိုဒါပေမဲ့ဒါနဲ့ပတ်သက်လို့တော့ဆောင်ရွက်နေတယ်လို့တော့ပြောတယ်အဲဒါပေမဲ့တခုရှိတာကကျွန်တော်တို့ဒီမှာဒီ QR pass နဲ့ပေါ့နော်ဒီဟိုဟာဒီအစားအသောက်ကုန်တွေလိုက်ပို့နေတဲ့ဒါတယောက်ကိုကျွန်တော်ဒီမေးမြန်းကြည့်တဲ့အခါမှာကျတော့လားဟိုရှိတော့ရှိရယ်ပေါ့နော်ဒီမြို့နယ်ဖြတ်ကျော်သွားလာတဲ့ပတ်သက်လို့စစ်နေတဲ့ဂိတ်တွေပေါ့နော်အဲဒါပေမဲ့တည်တည်ချာချာစစ်တာတော့သူတို့တိတ်မတွေ့ရအောင်လို့ပြောတယ်ဥပမာဆိုဒီအင်းစိန်လမ်းမတစ်လျှောက်တို့ဒါပြည်လမ်းမတစ်လျှောက်ဆိုဒါသူမနှက်ကသွားလာဆိုတိတ်မတွေ့ရအောင်လို့ပြောတယ်ဒီကန္နာလက်မှတ်မှာတော့ဒါနှစ်ခုတွေ့ခဲ့တယ်ပေါ့နော်ဒါပေမဲ့လည်းသူစစ်အဲ့မှာတော့တည်တည်ချာချာစစ်စစ်ရတော့သူတို့မခံခဲ့ရအောင်လို့တော့ပြောတယ်ဗျဟိုတခြားမြို့နယ်အုပ်ချုပ်ရေးမှုတွေကတော့ပြောထားတာရှိပါတယ်အခုလက်ရှိကတော့ဟိုစပြီးတော့လောက်တဲ့ကာလဖြစ်တဲ့အတွက်ဒါပြည်ညာပေးအနေနဲ့ပေါ့နော်ညာပြနေနေပဲတို့ဒီပြောဆိုတာလေးရှိတယ်ဟိုအေးအေးဆောင်တာလေးတော့မရှိသေးဘူးဒါတော့နောက်ပိုင်းကျမှပဲအေးအေးဆောင်တာလေးလုပ်မယ်ဆိုပြီးပြောဆိုတာလည်းရှိပါသေးတယ်ဒီရက်ွက်တဲ့အချိန်နေဆိုရင်တော့ဒါရက်ွက်လိုက်ဆိုရင်တော့ဒီလမ်းထိပ်တွေပေါ့နော်လမ်းထိပ်တွေမှာဆိုရင်တို့လမ်းမှုတွေကနေပြီးတော့ကျွန်တော်တို့ဒီအိမ်တွေမှာကျွန်တော်တို့ကိုဒီအပြင်ထွက်ခွင့်ကတ်လေးတွေပေါ့နော်ပေးထားတာရှိတယ်ဗျဟိုဒီသွားလာခွင့်ပေါ့နော်ဒါကတော့ဒီမြို့တွင်ပေါ့နော်မြို့တွင်သွားလာခွင့်ကတ်တယ်ဟိုတယောက်ထွက်မဲ့ကတ်လေးအဲဒါနဲ့ပတ်သက်လို့တို့ဒီကတ်ပါပါမင်းမြန်းနာမျိုးတွေတော့လုံဆောင်နေရတယ်ရှိပါတယ်ဒါတော့ရက်ွက်လိုက်လို့တာပေါ့နော်ရက်ွက်ဒီအုပ်ချုပ်ရေးမှုတွေကဒါရက်ွက်လိုက်လို့တယ်မြို့နယ်လိုက်လို့တာကြောင့်ဒါမြို့နယ်အစင်အဆောင်ရွက်နေကြရရရှိပါတယ်ဗျဟုတ်ဟုတ်ကဲ့ပါပြည်သူတွေရဲ့လိုင်းနာမှုအခြေအနေကရောဘယ်လိုမြင်တွေ့ရလဲရှင်ဟုတ်ပြည်သူတွေကတော့လိုင်းနာကြပါတယ်ဗျကျွန်တော်ဆိုရင်အခုတွေ့ရသလောက်ဆိုရင်ဒီတိုင်းသွားနေတဲ့လူမတွေ့ရသလောက်ပါပဲဟိုစားစရာထောက်ဝယ်တဲ့လူအဲတယောက်စားနဲ့ချီအောင်စားပေါ့နော်ပြီးရင်ဈေးသွားတဲ့လူပြီးရင်ဒီမှာတွေ့ရဆိုရင်ဟိုဒီဖူပန်နာတို့ဘာလို့လို့ဂျီတလီဘာတွေလာပို့တဲ့လူတွေပြီးရင်တခြားစားတော့ကွန်လာပို့တဲ့လူတွေလောက်ပဲတွေ့ရတယ်လမ်းပေါ်မှာလူမျိုးအရင်လိုသွားနေရတာတော်ဟိုနဲသွားတာတွေ့ရတယ်ရှင်းလင်းနေရတယ်တွေ့ရတယ်ဗျဟိုလိုက်နာမှုကတော့ရှိကြတယ်ပေါ့နော်ဟိုဒီမှာဆိုရင်လည်းဟိုစောစောပြောတဲ့ဒီမှာရှိတဲ့ဈေးဆိုင်တွေဆိုလည်းတို့ဒီဈေးဝယ်ခွင့်နဲ့ပတ်သက်လို့ဒီရက်ွက်မှာဆိုလည်းဒါသူတို့ဆိုရင်ဒါရက်ွက်ဆိုင်နေဆိုရင်အပြင်ဈေးကြီးတွေကတွားယူတာအချင်းမော်ဒီရက်ွက်ထုတ်ပေးထားတဲ့ကန့်နဲ့သူတို့တွားယူပြီးတော့ဒီမှာလာပြင်ရောင်းတာဖြစ်တဲ့အတွက်ဒါရက်ွက်ထဲမှာလည်းသူတို့အနေနဲ့လည်းဒီမှာတယောက်ထဲပဲတွားပြီးတော့ဈေးဝယ်ရတာဈေးဝယ်တာရှိတယ်ပေါ့နော်တကက်ပဲပေးထားတဲ့အတွက်ဒီတယောက်ထဲပဲတွားတာမျိုးတော့ရှိရအဲ့တော့နည်းနည်းတော့ရင်လိုတော့2ယောက်3ယောက်ဒီဈေးတောက်ဝယ်လို့တော့မရတော့ဘူးပေါ့နော်အဲဒါပေမဲ့လည်းဒါလိုင်းနာမှာဖြစ်တဲ့အတွက်သူတို့လိုက်တော့လိုင်းနာကြပါလေဗျသူတို့တယောက်ထဲပဲတွားကြရှိတယ်ချာဟိုဒီသွားလာနေကြရတော့မတွေ့ရဘူးဗျဟုတ်ဟုတ်ကဲ့ပါကျေးဇူးပါအခုလိုစုံစမ်းသတင်းပေးပို့ရတဲ့အတွက်ကျေးဇူးတင်ပါတယ်ခုထပ်ဝေရအောင်ဒါကတော့လိုင်းမျိုးနယ်မှာမျိုးနယ်ဖြစ်ကျော်သွားလာခွင့်နဲ့ပတ်သက်လို့ဘယ်လိုလှုပ်ဆောင်နေသလဲဆိုတာသိနိုင်ဖို့သတင်းတော့ထပ်ဝေအောင်ကိုဆက်သွယ်မေးမြန်းကြတာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်